ပြောတာတတိထားလက်ရှိအခြေအနေတွေကြည့်ပြီးတော့သင်စကားပြောနေတာသင်အတွက်မကောင်းသင်ရဲ့မျှော်လင့်ခြင်းမရှိတဲ့စကားလုံးတွေသင်နှုတ်ထဲကနေအပီးပိုင်ထုတ်ပစ်လိုက်စမ်းပါသင်ရဲ့ကိုအားငယ်တဲ့စကားလုံးတွေသင်နှုတ်ကနေထုတ်ပစ်လိုက်စမ်းပါငါဘာမှမလုပ်နိုင်ဘူးဆိုတဲ့စကားတွေသင်နှုတ်ထဲကနေထုတ်ပစ်လိုက်စမ်းပါငါမိသားစုထဲမှာငါကအောင်မြင်ခြင်းကိုတည်ဆောင်လာမဲ့သူငါမိသားစုထဲမှာငါကမင်္ဂလာကိုတည်ဆောင်လာမဲ့သူငါမိသားစုထဲမှာငါကကြွယ်ဝခြင်းကိုတည်ဆောင်လာမဲ့သူငါမိသားစုကငါအားဖြင့်ကောင်းချီးဖြစ်ရမယ်ပြောတဲ့စကားတွေအရန်ရည်ကြီးတယ်မျော်လင့်ခြင်းနဲ့ရှင်တဲ့စကားတွေပြောတတ်တော်သူဖြစ်ပါစေ